နိုင်ငံရေးအကျဉ်းသားဟောင်းဘလော့ဂါနေဖုံးလန့်ဟာ American ပြည်အောင်စု Iowa တက္ကသိုလ်ကစီစဉ်တဲ့နိုင်ငံတကာစာရေးဆရာများတွေ့ဆုံဆွေးနွေးမှုအစီအစဉ်နဲ့ American ပြည်အောင်စုကိုရောက်ရှိနေပါတယ်။ကိုနေဖုံးလန့်ကိုကျမတို့ဖွဲ့သူမတင်းတီရီကတွေ့ဆုံမေးမြန်းထားပါတယ်ရှင်။မင်္ဂလာပါရှင်။ကိုနေဖုံးလန့်အခု American ပြည်အောင်စုကိုရောက်နေတော့ကျမတို့ RFA မြန်မာပိုင်းအစီအစဉ်ကတွေ့ဆုံမေးမြန်းခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်။အရင်ဆုံးကိုနေဖုံးလန့်ကိုမေးချင်တာအခု American ပြည်အောင်စုကိုဒီနိုင်ငံတကာစာပေအစီအစဉ်နဲ့ပေါ့လေကိုနေဖုံးလန့်ရောက်လာတယ်ဆိုတော့ဒီရဲ့အတွေ့အကြုံလေးအရင်ပြောပြပေးပါအောင်ရှင်။ဟုတ်အဲ International Writing Program ပေါ့နော်။သူက Iowa မြို့ပါနေပြီးတော့သူကဖိတ်တာ။နှစ်တိုင်းနှစ်တိုင်းဖိတ်တယ်ပေါ့နော်။သူကအခုဆိုဒီနှစ်ဆိုရင်ကျွန်တော်တို့နိုင်ငံပေါင်း28နိုင်ငံကနေပြီးတော့စာရေးဆရာပေါင်း32ယောက်ပေါ့နော်။အဲ့ဒါကိုသူတို့ဖိတ်ပြီးတော့အဓိကကတော့ဒီစာရေးဆရာချင်းချင်းအမြင်တွေဖလှယ်ကြတာပေါ့။ဆိုတော့ဒီအစီအစဉ်တွင်းမှာပေါ့ကိုနေဖုံးလန့်အနေနဲ့မြန်မာနိုင်ငံဆိုင်ရာနဲ့မြန်မာနိုင်ငံအတွက်ပေါ့နော်။ဒီဘာတွေများပြောခဲ့ဆိုခဲ့တာဘာတွေများလုပ်ခဲ့တဲ့အစီအစဉ်လေးရှိလဲရှင်။အဲကျွန်တော်ကကဗျာတပုတ်တော်ရုပ်ဖြစ်တယ်ကျွန်တော်အဲကျွန်တော်တက်တိုက်ဆိုင်ဆိုင်မှာကျွန်တော်ကဗျာရုပ်ရမယ့်အချိန်ကကိုမင်းကိုနိုင်ရဲ့မွေးနေ့နဲ့နှစ်ရက်လောက်ပဲကြွားတယ်အဲ့ဒါနဲ့ကျွန်တော်ထောင်ထဲကနေပြီးတော့ကျွန်တော်ကိုမင်းကိုနိုင်ပြီးခဲ့တဲ့49နှစ်ပြည့်မွေးနေ့တော့ကျွန်တော်ကဗျာတပုတ်ရေးပြီးထောင်ထဲကနေပို့လိုက်တာရှိတယ်အဲ့ကဗျာလေးကိုပဲကျွန်တော်အင်္ဂလိပ်လိုပြန်ပြီးတော့ကိုမင်းကိုနိုင်မွေးနေ့အတွက်မွေးနေ့လက်ဆောင်ဖြစ်ရှိရပြီးတော့ကျွန်တော်ပို့ပြတယ်ဟုတ်ကဲ့ဖတ်ဖြစ်တယ်ပေါ့ဟုတ်ကဲ့အခုလာတဲ့အစီအစဉ်တွင်းမှာကိုနေဖုံးလတ်အတွက်အတွေ့အကြုံပေါ့ပြီးခဲ့ခါကျတော့ကိုနေဖုံးလတ်ဘယ်လိုအတွေ့အကြုံမျိုးနောက်ပြီးတော့မြန်မာပြည်အတွက်ဘာရသွားတာရှိလဲမြန်မာပြည်အခြေအနေနဲ့ပတ်သက်ပြီးဘယ်လိုနှိုင်းယှဉ်လို့ရမလဲရှင်အဓိကတော့မှသူတို့ကဒီနိုင်ငံကဒါဖွံ့ဖြိုးပြီးနိုင်ငံတစ်ခုပေါ့နော်နောက်ပြီးတော့ဒီမိုကရေစီနဲ့လည်းအတိုင်းအတာတစ်ခုတွေသူတို့ကအသားကျနေပြီကျွန်တော်တို့နိုင်ငံကကြတော့ဖွံ့ဖြိုးဆဲနိုင်ငံတစ်ခုဖြစ်တဲ့ပြင်အခုဒီမိုကရေစီဆိုတော့အခုမှစပြီးတော့ဟိုပြိုးနေရတဲ့အချိန်ပေါ့နော်အဲ့တော့အကွာခြားမှုတွေအများကြီးပဲအဲ့ကွာခြားမှုတွေကိုကျွန်တော်အဓိကလေ့လာပြတယ်လေ့လာပြီးတော့ကျွန်တော်တို့နိုင်ငံကိုကျွန်တော်ပြန်ရောက်တဲ့အခါမှာဒါတွေကိုကျွန်တော်တို့ဘယ်လိုပြန်ပြီးတော့အသုံးချလို့ရအောင်လဲပေါ့နော်ဒီနိုင်ငံကပုံစံမျိုးတွေကိုကျွန်တော်တို့နိုင်ငံမှာဘယ်လိုပြန်ပြီးတော့အကောင့်တွေဖော်လို့ရအောင်လဲပေါ့နော်အဲ့ဒါတွေကတော့ကျွန်တော်အများကြီးစဉ်းစားပြတယ်ဟုတ်ကဲ့ဆိုတော့ကိုနေဖုံးလတ်အခုဒီအချင်းထောင်တွေကနေပြီးခဲ့တဲ့ January ကလွတ်မြောက်ပြီးရဲ့နောက်ပိုင်းပေါ့ကိုနေဖုံးလတ်ဘာတွေလှုပ်ဖြစ်တာရှိလဲနိုင်ငံရေးလှုပ်ဖြစ်သလားဒါမှမဟုတ်လူမှုရေးတွေမှာလှုပ်ဖြစ်လား blogger ရောဆက်ပြီးတော့ရေးဖြစ်သေးလားရှင်ဘလော့ဂါတော့ဆက်ရေးဖြစ်တယ်ဒါပေမဲ့ဘလော့ထက်ကျွန်တော်အခုကျွန်တော်တို့နိုင်ငံမှာ Facebook ကပိုခက်စားတော့ Facebook ကိုလည်းကျွန်တော်လက်လွတ်လို့မရဘူး Facebook ကိုလည်းသုံးပြတယ်ပေါ့နော်ဘာလို့အဓိကကတော့ကျွန်တော်က blogger ဆိုတာကြီးကိုတော့ကင်ဆယ်ထားခြင်းဘာလို့အဓိကဒါတွေကကျွန်တော် media အနေနဲ့သုံးတာပဲလေကျွန်တော်တို့အဓိကကျွန်တော်ပြောချင်တာကိုလောလော freedom expression ကိုလိုချင်တယ်အခုဆိုပြည်တွင်းမှာတိုင်းတာတစ်ခုထိပွင့်လဲလာတဲ့ကြောင့်မလို့ကျွန်တော်ပြည်တွင်း channel တွေမှာလည်းကျွန်တော်ဝင်ရေးတယ်နောက်ဒါကတော့ကျွန်တော်တကူရေးပေါ့နော်နောက်တစ်ခုဘာလုပ်လဲဆိုကျွန်တော်တငယ်ချင်းတွေနဲ့စုပြီးတော့ MIDO ပေါ့ MIDO ဆိုတာမြန်မာ ICT for Development Organization ပေါ့နော်အဲ့ဒါလေးကိုကျွန်တော်ထွက်လာပြီးနောက်တစ်လမှာကျွန်တော်ထောင်လိုက်တယ်ကျွန်တော်နယ်အနေနဲ့ဒီရန်ကုန်တို့မန္တလေးတို့နဲ့ကဒီ digital device ပေါ့နော်ဤပညာဆိုင်ရာကွာဟမှုကအရှမ်းများတယ်အဲ့တော့အားလုံးကလည်းဒီမျိုးကြီးတွေကိုမလာနိုင်ဘူးအဲ့ခါကျတော့ကျွန်တော်တို့ကနယ်တွေကိုကျွန်တော်တို့ကနေသွားဖို့လိုတယ်သူတို့မလာနိုင်တဲ့ကြောင်လို့အဲ့တော့အဲ့ဒီကြီးပဲကျန်တဲ့ကျွန်တော်နယ်တွေဆင်းပြီးတော့ဤပညာဆိုင်ရာဒီအသိပညာအတတ်ပညာတွေပေါ့အဲ့ဒါတွေကိုကျွန်တော်လိုက်ပြီးတော့သင်တာပေါ့ဟုတ်လက်ရှိမြန်မာနိုင်ငံမှာသတင်းစာနယ်ဇင်းလွတ်လပ်ခွင့်ဟာဒီအတိုင်းအတာတစ်ခုထိအတော်လေးပွင့်လဲလာတဲ့အရင်လက်ချိန်တွေထက်ဆိုင်ပေါ့ဆိုတော့အခုအနေထားရောဘယ်လိုသုံးသပ်လဲတကယ်ကိုလွတ်လွတ်လပ်လပ်နဲ့လုပ်ကင်ရပြီလို့ထင်သလားလုပ်လို့ရပြီထင်သလားဒါမှမဟုတ်လို့ရှိရင်အတိုင်းအတာတစ်ခုထိတော့အထိန်းချုပ်မှုကန့်သတ်မှုရှိတယ်လို့မြင်ပါလားကိုနေဖုံးလတ်ဘယ်လိုသုံးသပ်ပါလဲရှင်ကျွန်တော်တို့လွတ်လွတ်လပ်ရေးတာရေးလို့ရတယ်ဟုတ်ကဲ့ဒါပေမဲ့တစ်ဖက်ကကြတော့ဘာဖြစ်လဲဆိုတော့လုံခြုံမှုကြတော့တိတ်မရှိသေးဘူးပြီးခဲ့တဲ့ဆိုတာလက်ထက်မှာပြုတ်ခဲ့တဲ့ဥပဒေတွေကအခုချိန်ထိအသက်ဝင်နေရရှိသေးတယ်အဲ့တော့ကျွန်တော်တို့မင်းတို့ရေးချင်တာရေးပါဆိုပြီးတော့ free run တော့ပေးထားပါတယ်ဒါပေမဲ့တစ်ဖက်ကလည်းဒီဥပဒေတွေကမပြင်းရသေးဘူးပြင်ဖို့လိုတဲ့ဥပဒေတွေကအသက်ဝင်နေရရှိတဲ့ခါကျတော့ကျွန်တော်တို့ကအခုချိန်ထိကကျွန်တော်မြင်သလောက်တော့လွတ်လပ်မှုရှိတယ်လုံခြုံမှုမရှိသေးဘူးဟုတ်ကဲ့ဟုတ်ကဲ့ကိုနေဖုံးလက်ကျေးဇူးအများကြီးတင်ပါတယ်ရှင်